မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဇူလိုင်လ20ရက်မော်စကိုတိုင်းပြုလုပ်ရန်ရှိနေသော73ကြိမ်မြောက်အာဆီယံကာကွယ်ရေးဝင်ကြီးများ၏အကြမ်းဖက်ဝါဒတိုက်ဖျက်ရေးအစည်းအဝေးကြီးအားအကြမ်းဖက်ဝါဒကို State Policy အဖြစ်ပြောင်းချကျင့်သုံးနေသည့်ရုရှားနှင့်မြန်မာမှပူးတွဲဦးဆောင်ကကျင်းပသွားမည်ဆိုသည့်သတင်းပင်ဖြစ်သည်မြန်မာအာဏာသိမ်းအဖွဲ့ကနိုင်ငံတွင်းရှိ၎င်းတို့အုပ်ချုပ်နေမှုအားအကြောက်ခံခုခံတွန်းလှန်နေသည့်အကြမ်းဖက်သမားများအဖြစ်ကင်ပွန်းတက်ထားပြီးပြောလဲပြောထားပြီးဖြစ်၍ထိုအစည်းအဝေးအားလည်းနိုင်ငံရေးအရာမြတ်ထုတ်တော်မူတာဖြစ်သည်ရုရှားကလည်းစစ်ကောင်စီအပေါ်တန်းတူရည်တူအစိုးရအဖြစ်သဘောထား၍မယားမန်းသိတော်လဲအရှိတောင်အာရှအတွက်နယ်ယုတ်လေးတရုတ်အဖြစ်သဘောထားကအကွက်ရွှေ့ဖို့လောက်သာအသုံးချသွားမည်ဖြစ်သည်ထို့သောဟာသားမြောက်လာသည့်အစည်းအဝေးအားတက်ရောက်ရန်ရှိနေသည့်နယူးဇီလန်နှင့်အော်စတြေးလျတို့ကတပိတ်မှောက်မည်ဟုပွင့်လင်းစွာပြောကြားထားပြီးဖြစ်တော်လဲဂျပန်တောင်ကိုရီးယားတရုတ်အိန္ဒိယနှင့်အမေရိကန်တို့၏သဘောထားကိုမသိရသေးဟုသတင်းများကဆိုသည်ပြဿနာအမြဲလိုဖြစ်နေရသည်မှာအာဆီယံသည်ကိန်းကြီးကန်းကြီးနိုင်မှုလောက်သာစဉ်းစားနေပြီးမြန်မာအရေးကိုလည်းအားလုံးဝိုင်းဝန်းဖြည့်ရှင်းမှဖြစ်မည်ဟုတလွဲစပင်ကောင်းနေခြင်းဖြစ်သည်မြန်မာပြည်သူများကသာကိုယ်စွမ်းကိုယ်စားဖြင့်တော်လှန်ရေးကြီးအောင်မြင်သွားသည့်နေ့တိုင်အောင်၎င်းတို့ဘက်ကဘုံရည်တည်ချက်၅ချက်ဆိုသည်ကိုဂါထာမန္တများရွတ်သလိုတဖွာဖွာရွတ်ဆိုသွားမည်အဖွဲ့ကြီးလည်းဖြစ်သည်ကျန်နိုင်ငံများကလည်းအာဆီယံနှင့်ဆက်ဆံရေးရှိနေပြန်၍အမြဲလိုအကျက်အတဲချနေရသည်မဲအောင်လိုင်ကနိုင်ငံတကာအသွေးတိုးဆန်းသည့်အနေဖြင့်ဤအမျိုးမျိုးနှင့်ရက်စက်မှုအပေါင်းတရဖူဆောင်ပြခဲ့သည်သို့သောကန့်ကွက်ရှုံချသည်စိုးရိမ်မကင်ဖြစ်ရသည်ဆိုသည်ကလွဲ၍ပို၍တုံ့ပြန်မလာခဲ့သည့်အခါတွင်တော့ဟန်ရေးပြနေကြခြင်းသာဖြစ်သည်ကိုသဘောပေါက်လာခဲ့သည်ဤသို့ဖြင့်မြမဖြစ်သူတို့အဖို့အမောင်တကအမောင်တိုက်ထဲသို့တိုးဝင်လာခဲ့ရပေတော့သည်ရင်းနဲ့အတူငါတို့အတွက်ငါတို့ပဲရှိတယ်ဟုသောစစ်အာဏာသိမ်းအဖွဲ့အတွက်ကျောင်းမက်ဖွဲရတက်လန်တန်ကြီးမြည်ဟီးထွက်ပေါ်လာခဲ့ရပြီတော့သည်စစ်ကောင်စီအဖို့လည်းထို့သို့သွေးတိုးဆန်းရင်ကရက်ဆက်ကြမ်းကြုတ်စွာလေကြောင်းမှပုံကျဲတိုက်ခိုက်အလစ်ဝင်တိုက်ခါရွာများကိုမိရှို့စသည့်ဤမျိုးစုံတုံးလာခဲ့တော်လဲဒေါ်လန်၏အင်အားစုများကိုမြည်တို့များနိုင်အောင်မတိုက်နိုင်တော်မှန်းလဲတိလာနေပြီဖြစ်သည်ရုရှားတွင်ရှိနေစဉ်နျူကလ িয়ার စွမ်းအင်အားငိမ့်ချမ်းစွာအသုံးပြုသွား၍ပူးပေါင်းဆောင်ရွက်ရန်ဆွေးနွေးခဲ့သည်ဟုဟိတ်ကြီးဟန်ကြီးဖြင့်ခက်တီတီပြောသွားခဲ့တော်လဲမြန်မာဘက်တွင်နျူကလ িয়ার သိပ္ပံပညာရှင်ဟု၍တဦးတလေမြပဲမရှိသည့်အဖြစ်ဟုယခင်အစိုးရအကြံပေးနှင့်မြန်မာစွမ်းအင်ကဏ္ဍကျွမ်းကျင်သူဂီယွန်ဒီလန်ဂရီကပြောကြားအေဂျာစီယာသတင်းတွင်ဖော်ပြထားသည်ထို့သောအပြောဆိုများသည်လက်တွေ့တွင်ဖြစ်လာနိုင်စရာမရှိဟု၎င်းကပယ်ချလိုက်သည်ဖြစ်လာနိုင်ဖို့ဆိုသည်ကလည်းရုရှားသည်နျူကလ িয়ার ဓာတ်အဖိစက်ရုံကိုအစမှအဆုံးလာတိဆောက်ပေးပြီးလဲပတ်နိုင်အောင်လဲပညာရှင်များကိုအမြဲလိုနေညာမပြတ်ထားရှိပေးရမည်လိုအပ်သည့်လောင်စာစီမသည်စွန့်ပြစ်ပစ္စည်းများတည်ထုတ်ရေးအတွက်ပါတာဝန်ယူပေးရမည်။သို့မဟုတ်ကလည်းစစ်အရာရှိများကိုနျူကလ িয়ার သိပ္ပံပညာရှင်များတင်းပြစ်ကြက်ပြစ်ဖြစ်လာအောင်ဆယ်စုနှစ်တခုနီးပါးအကြာလေ့ကျင့်ပေးမှသာဖြစ်လာနိုင်မည်ဟုပြောဆိုသွားခဲ့သည်။မိတို့ပင်ဆိုစေမဲအောင်လိုင်၏အကြံအစီသည်တိုင်းပြည်ဒေဝါလီခံရဖို့အမြန်လန်းကသွားနေခြင်းသာဖြစ်သည်။ယခုလည်းပြည်တွင်းတွင်ဒေါ်လာဈေးကတည်ရိပ်တက်လာနေချိန်တွင်တိရီလင်္ကာအဖြစ်ကိုကြည်ကထိတ်လန့်တုံလုံးလာသောမဲအောင်လိုင်အဖို့၎င်းတို့အတွက်သိုးလောင်ထားသော73စီများထုတ်ရောင်းကဈေးကြအောင်လုပ်နေ၍လုပ်ငန်းရှင်များရှုံးပေါ်ကဈေးကွက်ကမောက်ကမဖြစ်လာနေတယ်လို့သတင်းများထွက်ပေါ်လာနေပြီဖြစ်သည်မြန်မာသည်လိုအပ်သော73စီပမာဏ90ရာခိုင်နှုန်းအားပြည်ပမှတင်သွင်းနေရသည့်နိုင်ငံဖြစ်သည်တကူတော်ကောင်းစားရေးအန်ဒီရဲ့ကင်းရေးကိုဥတည်ပြီးတိုင်းပြည်ကိုရေဒရာနှင့်အုပ်ချုပ်သွားရန်ဆုံးဖြတ်ထားပြီးလည်းဖြစ်သည့်မဲအောင်လိုင်နှင့်၎င်းတို့အဖွဲ့၏အလွဲလွဲအချော်ချော်ကြေညာချက်များအပြောအဆိုများကိုရန်ကုန်ရှိတန်တမန်အတိုင်ဝန်းတွင်တော့ဘာမှလုတ်เสียကင်เสียမရှိသည့်ကာလများအတွင်သူတို့အချင်းချင်းကြားအပြင်းပြေရည်เสียပြက်လုံးကြီးဖြစ်လာနေပြီကတေချာလာပေသည်မင်းအောင်လိုက်သည်စနေနေ့ညကလေးကရန်ကုန်ပြန်ရောက်လာပြီဟုစစ်ကောင်စီသတင်းမီဒီယာများကထုတ်ပြန်ခဲ့သည်ပြည်သူတို့၏တရားတော်ဆက်မုတ်ချအောင်ရမည်